อาม่าอาม่ามาละบ่เปียอาม่ากูมดากองตรงได้เลยบ่ติดหูหางาละต้องได้เลยบ่รู้ရှင်อะซะซองกองไล่ลงเนี่ยมาซุโลบ่ต้องตอกบ่เปล่าไล่ตาหาอาม่าตะชู่กิ้งซ่าดิจะรู้ရှင်เอาดิตะพัดตะมาสั่นเลยดิอ๋อพี่อาม่าเสียมาดิอ่ะโหจ้องเสียมาซุราดิกูจ้างเนี่ยมาจ้องด้วยลุ้นตีนลุ้นได้ล่ะရှင်ลุ้นไปอ่ะมาบ่ค่ะตะดิจ้างดิอาม่ารู้เยอีฮักลีจ้างดิล่ะอ้าวมาแค่เนี่ยเนี่ยง่ามาบ่อาม่าเสียละลงดิมาเอ๊ะอะตั
ဟိုကဲကဲအမတို့ကြောင်းမှာကွန်ပျူတာလုံးလို့ရမလားအတ္တဆိုရင်ကျွန်တော်လူမယ်ပြီးလို့ရှိရင်ကွန်ပျူတာသင်ချင်တဲ့သူတွေအားလုံးကိုစုထားလိုက်ကျွန်တော်အားရတဲ့ရလာသင်ပေးမယ်နော်ဟဲ့ကောင်းလို့ဒီအချိန်လေးပုံနေဟာလားနင်းနေမှာတော့ငါလည်းတင်ပေးရတော့မှာပေါ့ဟာတော်တော်နင်းနဲ့မပြောတော့ဘူးပါအမေကိုဖုန်းပေးလိုက်အမေမအားဘူးမကြီးအမေစားဖို့ဖတ်နေတယ်ကျွန်တော်လည်းပဲပြောနော်အမကျွန်တော်တကယ်လာတင်ပေးမှာတော့အမတို့ကျွန်တော်အဲ့လိုပြောလာလိုက်ဟာပဲဟိုမင်းတို့ရဲ့အားလုံးကဟိုစည်စနာရေးနဲ့ပညာတတ်တာလေးဝိုင်းပြီးကူညီကြပါအောင်လို့ဟိုဘာလို့လဲဆိုတော့ကွာအခုခေတ်ကကွန်ပျူတာခေတ် ID ခေတ်ဆိုတော့ကွန်ပျူတာတစ်လုံးရှိလို့ရှိရင်အလုပ်လုပ်ရတာပုံပြီးတော့မြန်တယ်ကွာအဲ့ဒါကြောင့်နော်အေးဟုတ်လေကွာမင်းသာစင်ဆွဲလိုက်ငါ့ကိုကူညီပေးမယ်အားရမိတကယ်ပြောတာနော်ကဲပြောတာပေါ့ကွာဟုတ်ကဲကဲကဲအပူတွေမလုပ်ကြနဲ့တီးတိုင်းညီနဲ့ပြည်နေရကြပြီကိုလူဆရာရှိရမလို့ပဲနဲ့စကားကြီးများနေကြတယ်ဟုတ်လားဟုတ်အမဟိုကျွန်တော်တို့ကအကျိုးရှိတဲ့စကားကြီးပြောနေကြတာပါအမရအော်ဒါနဲ့အမဟိုကျွန်တော်တို့အခုလုပ်မဲ့လူလေးမှာဝိုင်းပြီးပါဝင်အောင်မလားမသိဘူးကုသိုလ်ရအောင်ပေါ့သူများတွေအတွက်ကုသိုလ်လုပ်ဖို့อ่ะကိုကိုယ်တိုင်အရင်ဆုံးဝမ်းဝမ်းမှဖြစ်မှာလေကိုကိုကိုအရင်ဆုံးပြည့်စုံအောင်လုပ်ပြီးမှသူများတွေအတွက်စဉ်းစားစမ်းမှာဟဲ့ဟိုအမအဲ့ဒါကတော့လူတွေရဲ့ဟိုပင်ကိုစိတ်နဲ့ကျင့်ဝင်ပဲဥစားဟုတ်ကိုဝမ်းမဝပဲမယ်လေသူများတွေအတွက်အလူလုံးနေတဲ့သူတွေလည်းအများကြီးရှိတာပဲလေအေးဒါပေမဲ့သူတို့တွေအတွက်ဘာရပါလဲတီဗီနဲ့သတင်းစာရေးမှာဂုံပြုမှတ်တမ်းလောက်လောက်ပဲရသွားတာမဟုတ်ဘူးလားအပူလုံးတီမလုပ်ပါနဲ့ကိုလုံးဆရာဆရာလုပ်ကြနော်မမန်နေဂျာခန်းနဲ့တွေ့လိုက်အောင်ဟဲ့ဟဲ့ तू ကကြောက်စရာဆရာမတို့တိတ်ကြည့်ရမှာမဟုတ်ပြီးတော့သူ့ရတာကြောက်စရာလေး तू နဲ့အဝေးရဲ့နေရာမှာကြောက်စရာလုံနေရအောင်ဆိုတော့သူတို့နောက်တိတ်ဆင်ပြေကြအောင်ဩအဲ့ဒါတော့ဖြစ်မယ်ကဲကျွန်တော်အားလုံးကိုဒီနေ့ပြောချင်တာကတော့ဒီမှာရှိနေဆမ်မတီးရီမျိုးကျွန်တော်ကျေးဇူးတင်ကြောင်းပြောချင်တာပါ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ခဏခဏစဉ်းစားမိပြီးအော်မလို့သေးပါဘူးလေဆိုပြီးမေ့နေတဲ့ချက်ကိုဆရာမဖော်ထုတ်ပေးလိုက်လို့ပါပဲ။ဆရာမရဲ့အကြံပေးချက်ကဒီမှာရှိနေတဲ့လူတွေအားလုံးကိုအဆင်ပြေသွားစေနိုင်တယ်လို့ဒီမှာရှိနေတဲ့ကလေးတွေကိုကွန်ပျူတာသင်ပေးတဲ့နယ်ဆိုတဲ့အချက်လေးကျွန်တော်ခေါင်းထဲရောက်လာခဲ့လို့ပါ။ဒီမှာရှိနေတဲ့ကလေးတွေအားလုံးသူတို့စာသင်အားရဲ့ဒါမှမဟုတ်စနေတင်းတွေအကြောင်းပေးရတဲ့မှာသူတို့ကိုကျွန်တော်တို့ကကွန်ပျူတာအခြေခံလေးတွေသင်ပေးနိုင်တယ်ဆိုတဲ့ချက်လေးကိုကျွန်တော်တွေးလိုက်မိပါတယ်ကျွန်တော်ကိုယ်တိုင်လည်းကွန်ပျူတာကိုအခြေခံလောက်ပဲသင်ခဲ့ပူတာပါဒါတောင်အထီးတွင်နေလို့ကျွမ်းကျင်ကျင်တော့မဟုတ်ပါဘူးဒီမှာရှိနေတဲ့ဆရာဆရာမတွေလည်းကျွန်တော်တို့ပဲဖြစ်နေမယ်လို့ကျွန်တော်ထင်တယ်နည်းနည်းပါးပါးတုံးတဲ့လူကတုံးတယ်လေမယ်မတုံးတဲ့လူကမတုံးတတ်ဘူးအဲ့တော့အားလုံးစီပြေသွားအောင်ကျွန်တော်လုပ်ပေးခြင်းပါတယ်ပြီးတော့ဒီမှာလည်းကွန်ပျူတာတော့မဖြစ်မနေလိုအပ်နေရလေအဲ့ဒီတော့ဆရာမတီတီမျိုးကျွန်တော်ကျေးဇူးတင်ပါတယ်ဒီနေ့မှနဲ့ဆရာမတုံးတဲ့နဲ့တင်ပြောပြကြရရဆရာမရဲ့မောင်လေးကလည်းကျွန်တော်တို့ကူညီမယ်ဆိုတော့ကျွန်တော်ပို့ပြီးဝမ်းသာပါတယ်။ဒါမဲ့ဆရာကြီးနောက်ဆက်တွဲဖြစ်လာမယ့်ပြဿနာတွေကိုထည့်စင်းစားဖို့တော့လိုမယ်လို့ကျွန်တော်ထင်တယ်ဆရာကြီး။ဟိုဘယ်လိုပြဿနာတွေဖြစ်လာနိုင်လဲဆိုတော့ဆရာကျွန်တော်တစ်ချက်တော့အကြံပေးပါဦး။ဟိုခုခေတ်က ID ခေတ်ကွန်ပျူတာခေတ်ဆိုတာမှန်ပေမဲ့အဲ့ဒါကြီးအားလုံးကလည်းသုံးတန်ရင်စေမသုံးတန်ရင်ဘေးပါပဲ။တကယ်လို့ကလေးတွေကိုကွန်ပျူတာသင်ပေးမယ်ဆိုလို့ရှိရင်
Sabar mah, pobi ane dua lima, seorang zamu ane dua lima lu jenar tenen. Biro, komputer ane betul dek ini ale, kuki mah, dah kuki tu bawa ni lah solo. Kali ni, ane bawa mah, pobi daya dua mamiu, mah pihsi jemu siapa. Siapa biro ale, mana ni lah mama le. Jono di cha biro biar teh deh mesu no, jono pihsi nai lah bare. Biro dia siapa siapa le, sih dua deh ni ama le, komputer dulu mah, mah pihsi ni luar ni asuro le. Alah, yang pihsi bi mah. เสียเปลี่ยวเลยก็เลยจะโจมไม่ใช่ได้ไม่พี่ยาวเนี่ยนี่เป็นยาเดียวจวนจวนจริงๆแต่ไม่เอาพอด้วยจะคู่บีจะคู่จวนเราเล่ายามาไปเก๋จวนเราเปลี่ยวจริงๆเราเล่าไปเสียเสียมาเลยพามีเปลี่ยวจริงๆเลยมั้ยเสียอุจจมัยโอ้จวนเราพามีเปลี่ยวจริงๆเลยมั้ยพ่อพ่อก็อารมณ์กังวลเส้นทางมาไปเลยเส้นเลี้ยงชาวตาพี่เลี้ยงสุดตาสุดลูกบ่ฮาวเลี้ยงไม่เป็นเนี่ยติดกูเลยจะเส้นเด็ด จันนรุนี่เป็นอย่างรู้ว่าใช่ยาเสพติดนี่แหละติดอยู่ต้องอยู่ดูแต่ข้าเดียมาเสนอห้องเลยต้องเว้นเอาไว้ไอ้ดอกจันนรุต้องนี่จะเสียงสาวกูคุณน่าติดต้องมาคุณอยู่ดาวบ่นั่นยูจะลงด้วยต้องมาสูรุษีปู่จูสิเลยมาเลยจันนรุที่เนี่ยเจ้าอุจจมิบอยู่ละยังอุกามาเลยแต่นี่อะไรมาเลยรู้อันนี้อะไรเลยเก๋โอ้เสียใจมาเลยเดี๋ยววันนี้เสียงตัวลุยเอาไว้ Maula di Louis Amipiedi. Maula di Louis Amipiedi. Mau mau di jalur dua di. Mau mau di jalur dua di. Cenoro, kau sudah tahu macam kita tahu tapi yo, aku lebih sih. เสียรู้ไม่รู้ที่ไหนอ๋อถ้าเราเสียเหรอเสียอุจจาระมีเปลือกหรือเปล่าจันโอ้ตระกันนี่มีลงต้องเห็นอะไรเลยใช่ไหมคุณผู้ชมต้องมุจาระคุณจันโอ้จะวางกลีนเลยจ้าส่วนยังโซโล่หนึ่งนั่นแหละโซ่เล่นโมบายเสียยุ่งอะไรเลยส่วนตัวมีบารีอะเงี้ยเรียกสมาร์ทโฟนบารีอุทาระไอ้มาเรียคุณผู้ชมใช้กันเต็มไปอะ ที่กิจสารนับแต่บีโร่จันวาโร่เสียอายุเพียงบีโร่เสียงอาชีพเฉยๆเลยจ้ะว่าไปลุเลยสิโร่กลีนี่อะจะเป็นมามาคนนี้เสียเอาง่ายก็เลยสาดยาดีบีโร่เปย์มาว่าคุณบีโร่สาดยาเอาไว้สิโร่ตุลุลี่เย่ก็จะจริงน่าจริงสาจะจริงในโยกมาบ่เปล่าเข้าดงเข้าดีบ่เปล่า โอ้เสียเองบ่เข้าใจอุ้ยสวยเลยบ่เข้าใจเจ้าเสียอยู่เด้อตาตบอยู่เลยเนาะเสียดีมาบ้ามาเอาหน้ามีเนี่ยเอาหน้าแค่แค่เด้จะมาหรอลิชิชิไหมเอาคาร่าเอาคาซีรอจังจะมาแต่งตัวอะไรมาอะไรเอาไหม แกทีนี้เสียยาตาลุตมีรู้ตราติงอีตาเนี่ยตั้งใจในกระเป๋าเลยยูสูบุตีไปมาแค่เด้อันนี้มียูสูเก่งเสียยาตาลุตมีรู้ปงลี่ปีอาบิเมจินดีแกที่ปงลี่ยังจีบอ่ะบาลีบาลีเนี่ยดูเลยบาลีเนี่ยดูเลยบาลีเนี่ยดูเลยเนาะแล้วมาเอาไว้ลงไหลจีลาทำหมดจะแช่เนี่ยล่ะแช่เนี่ยล่ะแช่เนี่ยดูเลยเนาะอันนี้บาลีเนี่ยดูเลย เอ้ยรอฐานเนี่ยใส่เนี่ยกระเป๋าเรือยุ่ยจีเอาเซนติซาลาลีฮาเอร่าจีชาบาเซียอิสาเตนเอาว่ากล้องกล้องเซียอิสาเตนนี่สิคลีเรียเปียวเปียวเนี่ยเซียเย่เต๋อว่าคลีเรียตัวนุ่ยเด็ดจีเด็ดนี่แต่ถ้าได้ปานเนี่ยคลีเรียมีหน้านักกูเสียงจะดู ปูวิโยต้าป้าอะไรมาลีเนี่ยยาวเนี่ยเลี้ยงวิสันทูเอล่าตะวิทูตัวนี้อยู่เมื่อไหร่อยู่เมื่อไหร่ตัวนี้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 
်
တခါလေးကြရင်လေဆရာကြီးစတင်တော့ကျွန်တော်လာပြီးအတူอยู่ပါဆရာကြီးကသူတင်တဲ့အတန်းတိုင်းကိုတင်ပုံတင်နေမိစနစ်ပြာသူ့ကိုမတူတာအဲ့တော့ဆရာကြီးစတင်ပြီးဆိုဆရာဆရာမတွေကလေလာမှတ်သားတင်ရွားတယ်လားနောက်တစ်ခုဆရာအဲ့ဒီလုံကြီးတင်လေးမှာမညက်ဆန်လေးကိုခတ်လိုက်တဲ့အခါကျတော့ဒါလေးလေဒါလေးကဟုတ်ပြီလုံကြီးတင်မှာညက်ဆန်ခတ်လိုက်တော့လုံကြီးတင်ဆန်ခတ်ဟုတ်ပြီလားအဲ့ဒါကိုကြားလေးရုံးမယ်လုံကြီးတင်မှာညက်ဆန်ခတ်လုံကြီးတင်ဆန်ခတ်ဘယ်တော့လောက်ယူကြည့်အောင်လုံကြီးတင်မှာဒီလိုဆရာမျိုးတွေကျွန်တော်နိုင်ငံမှာများများရှိစေချင်လိုက်တာကျောင်းအတန်းဝင်လာအောင်ပါဟုတ်ပြီဆရာတို့ဒီနေ့တရားကိုရေးတဲ့သုံးတတ်အောင်လေ့ကျင့်ကြမယ်နော်မြန်မာစာမှာအရေးအကြီးဆုံးကတရားဖြစ်တယ်နော်တရားတက်မှာစာတက်မယ်တရားမတက်ရင်เออไอ้ตัวอะคูไลฟ์บุ๊กมายีทาได้นามวิเศษตระฤကိုเสี่ยรู้ทีนี้วัจจ์ภွက်มาเนาะจีลินတော့สีก้าတော့ตอกเปียงတော့มนต์เม็ดတော့ล้วยมาတော့ဖြောက်ตั้นတော့ဟာล่ะไอ้อะไรကိုวัจจ์ภွက်มาเออวัจจ์ภွက်ได้เนี่ยมาแล้วล้วยมาซะวัจจ์ภွက်လို့မရဘူးเนาะဥပမာနေเนี่ยပြောရမှာဆိုလို့ရှိရေสีก้าတော့ဆိုရေตะมี้တို့ไอ้เบยတွေคาราโอเกะไซนี่หลูอเหมียอเปียဖြင့်สีก้าနေပါသည်เออไอ้หลูတော့วัจจ์ภွက်လို့မရအောင်တော့ไอ้จ่ายเสียตะชิ้นลาสู่มิเลยเอ๊ะๆๆไอ้တော့เสียတော့วัจจ์ภွက်มั้ยล่ะเสียตะมี้ทุกคนเราไม่เปียดิไม่เลยบ่ไม่มุเสียจีนเนน้าก้องเลยဆိုပြီးဖွက်လို့ရတာယင်อ่ะย่าล่ะบ่เออเอาชัวร์ๆอ่ะดิจีนเนน้าก้องเลยဆိုပြီးဖွက်လို့မရဘူးရဲ့ก้องเนี่ยอะคู่หลูမျိုးโมยใหญ่หม่อมแม้เนี่ยပဲเอ้อအမြဲမကြည်လင်းတဲ့အရာကိုကြည်လင်းတော့ကောင်းလို့ဆိုမသုံးနဲ့တဲ့ဟုတ်တယ်လေဆရာနာမဝိတ္တနာဆိုတာနာဟုတ်ထူးပြရလေအဲ့ရောကောင်းနေရနဲ့ဆိုရင်တည်နေတဲ့အရာတစ်ခုကိုမတည်မရနဲ့ပေါင်းမိတင်စားလို့မမရတာဒါကပညာရှင်နဲ့လာသူဆရာသမီးမေးမေးချင်တာလေးတစ်ခုရှိလို့ပါနာဆိုတာအမည်နာမပြီးတော့နာမဝိတ္တနာကနာဟုတ်အထူးပြတာဆိုတော့ဖလာတာဆွဲနာဟုတ်အထူးပြခြင်းဘယ်လိုရရမလဲဒီရဲ့နေရာလေးတော့ကတိကတ်မင်းရဲ့တလားဆရာတော်ခေါင်းရှုပ်သွားပြီကဲအဲ့တော့ယူယူပြောတဲ့ပလာတာကိုနော်ဘာကြောက်ဖွဲ့မယ်ဆိုလို့ရှိရင်ပလာတာကိုဂျုံနဲ့လုံ၍အကြားနဲ့ရော့စသားဟင်းနဲ့ပါစားတော့ပလာတာကိုအရသာရှိဘူးခေါ်သည်အဲ့လိုတာပွဲလိုက်တော့အေးမထူတော့ဘူးနော်ကဲအဲ့တော့နောက်တစ်ခုလည်းဆက်ပြောလိုက်အောင်ရှင်းလင်းရှုပ်လင်းဖြစ်တော့စာကိုတရားဟုခေါ်သည်အဲ့လိုပြောရမှာဖြစ်မင်္ဂလာပါကွယ်အခန်းထဲကနေခန်းထဲကိုထွက်မယ်ဆိုလို့ရှိရင်ဘယ်လိုထွက်ရမလဲ?မိမိနာနာခန်းရ၊မိနာနာရ။ကဲဟုတ်ပြီ။အဲ့ဒါဒီရှေ့သုံးတန်းကနေစပြီးတော့တန်းစီပြီးထွက်မယ်။ခဏလေးတွေကိုတေချာညီညီစီပြီးတော့မှစီးမယ်နော်။တန်းစီပြီးတော့သွားမယ်။အတင်းလူမသွားဘူး။ကဲထွက်မယ်ထွက်မယ်ထွက်မယ်။မတိုးကြနဲ့နော်တေချာတန်းစီ။ကဲထွက်။ဟုတ်ရှင်းမှာ။မတော်တယ်ဘူး။အော်ကျေးဇူးတင်ပါတယ်ဘုရားရှင်။ဟယ်လိုဟုတ်ကဲ့ဆက်ပါတော်တယ်နေပြောပါ။ဆရာကြီးကိုကျွန်မကျောင်းပည့်ရက်ကိုလေဆရာမတီတီမေယာမောင်လေးကကွန်ပျူတာတစ်လုံးလာဆင်ပေးမယ်လို့ပြောပါတယ်ဆရာကြီး။အဲ့ဒါကိုဆရာကြီးကိုလမ်းကြောင်းကြတာပါရှင်။ဩဟုတ်လား။ဟုတ်ကဲ့အဲ့ဒါဆိုအเจ้าမတူဆောင်းကြတာပါဆရာမ။ဟုတ်။ဆရ
ਮਿਆਈ ਡਾਵੇ ਨੋ ਹੋ ਗਿਆ ਵਾ ਹੈਲੋ ਵੇ ਮੋ ਬਿਓ ਵਾ ဘာပြည့်ရင်ပြန်လာမှာလား။အော်ဝင်းမုံကိုကိုပြန်မလာပြဘူး။ကိုကိုတို့ကြောင်းမှာကွန်ပျူတာအလုပ်ရှင်လာပါမလို့ကိုကိုတို့စောင့်ရလိမ့်မယ်။အော်ဟုတ်လား။ဒါဆိုဝင်းမုံလာခဲ့ပြီ။ဟမ်ဘယ်လိုဝင်းမုံကိုကိုစီလာမှာလား။တကယ်လားဝင်းမုံ။ဒါဆိုလာမင်းနေတာမှတွေ့ကြတာပေါ့။ဒါပဲနော်။ဟုတ်ဝင်းမုံဝင်းမုံကိုကိုစောင့်နေမယ်နော်ဝင်းမုံ။ဝင်းမကိုရအကြောင်းနဲ့ဝင်းလေကိုကဝင်းမအကြောင်းကိုလိုက်ကြည့်စေချင်တာကြားပါလေဝင်းမမကြည့်တော့ပါဘူးအကြောင်းနဲ့ကိုကြည့်ဖို့လာခဲ့ရလဲမဟုတ်ဘူးအဓိကပြောစရာရှိဖို့လာခဲ့တာဟုတ်ဝင်းမဘာပြောစရာရှိလို့လဲပြောလေဝင်းမစင်ကာပူသွားတော့မယ်ဘယ်လိုစင်ကာပူဟုတ်တယ်အပြီးသွားတော့မှာဟိုမှာအလုပ်လဲရှာထားတယ်ပြီးတော့ဦးမွေနာခရီးမန်းချက်တော့ဦးမွေတေချာရွေးချယ်ဆုံးဖြတ်ရတော့မယ်ကိုကိုမတီလို့ကမစွန့်ဝင်နိုင်တာဦးမွေလည်းကိုကိုအတင်းချက်ကြီးမတိုက်တွန်းချင်တော့ဒီလောက်ကကိုကိုရဲ့ဘဝလိုဖြစ်နေရတယ်ဦးမွေဦးမွေပါလို့ဆိုလိုတာကိုကိုဦးမွေမေးလိုက်တော့ဝမ်မုံလည်းကိုကိုဒီနေ့ကစာပြီးမေးလိုက်ပြီ။အခုလိုမျိုးလာပြီးကူညီပေးတာကိုကျေးဇူးတင်ပါတယ်ငါပါပဲ။ရပါတယ်ဆရာမရေ။ဟိုနောက်ပေးရတဲ့ကျွန်တော်လာလို့ရှိရင်ဆရာမတော့ကျွန်တော်အိမ်စေးတင်ပြီးတော့မယ်။ဘာလို့လဲဆိုတော့စင်းစရာတွေလို့ရှိရင်ပူပြီးတွေပေါ့။အာကောင်းတာပေါ့ကွယ်။ဟိုလာတင်ပေးပါနော်။တင်ပေးပါဦး။ဟုတ်။ဘာဖြစ်တာပေါ့။အမ။ကိုမစကားပြောနေတာကျွန်တော်တို့ကုမ္ပဏီရတယ်။အဲ့ကျွန်တော်စီနေရမှာ။ဟိုဆရာကြီးကသူနဲ့တိရလားမသိဘူးနော်ပြီးသူပြောမှုတယ်ဟိုသူကြီးစားចောင်းဆရာဆိုတာဆရာကြီးလားမသိဘူးအဲ့ဒါဆိုရင်တော့ဟုတ်တော့ဟုတ်မယ်ထင်တယ်ကျမတို့လည်းလေဟိုဆရာကြီးနဲ့သူ့ချစ်သူကမှလေအကြောင်းကြားဖို့တယ်ဆရာကြီးကသူ့ရဲ့ချစ်သူကိုအရန်ချစ်တာတဲ့ဒါမဲ့သူ့ချစ်သူကဆရာကြီးကိုចောင်းဆရာလောက်ကနေထောက်ခိုင်းတော့မယ်ဆိုလားပဲဟုတ်မယ်ဆရာမရေဟိုမဝင်မဝါနဲ့လေသူကြီးစားចောင်းဆရာလောက်တော့နည်းနည်းလေးမှကြိုက်တယ်ဘူးပေါ့ဆရာကြီးမှလည်းဒီလိုဇာတ်လမ်းမျိုးတွေရှိတာဟုတ်ဘာပဲဖြစ်ဖြစ်ပါကျမတို့ကတော့ဆရာကြီးကိုဒီကျောင်းကနေမပြောင်းစေချင်ဘူးအခုလိုမျိုးကျောင်းဆရာလောက်ကထွက်မယ်ဆိုပို့ပြီးတော့တော့မမျောမိမှာပဲဘယ်မို့တေချာဆုံးဖြတ်ပြီလားဟုတ်တကယ်လို့အခုချိန်မှာကိုကိုကဝမ်မုံဖြစ်စေခြင်းတလို့ဖြစ်ရပါမယ်လို့ခေါင်းညိတ်မယ်ဆိုရင်တော့ဝမ်မကိုကိုဝမ်မအရန်ချစ်တယ်ဒါပြောင်းလဲမှာမဟုတ်ဒါပေမဲ့ကိုကိုအခုလို့ကိုကိုရည်ရွယ်ချက်တွေတော့ကိုကိုမစွန့်လွတ်နိုင်ဘူးကိုကိုကြောင်းစရာအလုပ်ကိုလုပ်တယ်ဆိုတာဂုံရှိလို့လုပ်တယ်ဆိုတာထက်ကိုကိုတို့ရဲ့အနာဂတ်ကလေးတွေအတွက်အခြေခံအုတ်မြစ်ကောင်းကောင်းချပေးခြင်းလားသူတို့လေးတွေရဲ့ဘဝလေးတွေလှလှပပနဲ့ပြိုးထောင်ဝင်ရအောင်ကိုကလှုပ်ခြင်းတာဒါကိုကရည်ရွယ်ချက်ပြီးတော့
မလေးဖေတော့မှပြောင်းလဲမှာမဟုတ်ဘူးမနောက်ဆုံးလည်းပြီးရောလေဘုံမုံတို့နှစ်ယောက်ကြမ်းမှာအခုချိန်ရစားပြီးတော့ goodbye ဆိုတဲ့စကားလုံးပြောစရာမရှိတော့ဘူးလေ goodbye ကိုကောင်းတော့ဟာဒါအာမင်္ဂလာပါအစောကြီးပါလားမိမိကိုလိုက်ပို့ခိုင်းတာလားဟုတ်ဒါညီမတို့ပန်းရယ်အသီးတွေရယ်သူများရဲ့ရင်ဦးဆုံးပေးတယ်လို့ဆွဆွလာရဗါလေသူများရဲ့ထက်ရင်ဦးဆုံးပေးခြင်းလို့ဆိုတော့အရင်နေ့ရောနောက်ကြမှာပေးရလို့လားမဟုတ်ဘူးတားရရင်လေးဆွဆွလေးညီမတို့ပန်းတွေရောညီမစားတဲ့နမုတ်တွေရောပေးလို့လေးတားတဲ့မိမိတို့ဒီနေ့ဆွဆွပို့ခိုင်းတာဩကောင်းပါပြီဗါကောင်းပါပြီမင်းဆရာမတော့ပျော်နေတော့ပါပဲနော်အဲ့တော့ကြိုက်သွားလာအောင်ပဲ။ဟုတ်။မိုးရီရွာနေရနော်။အပြင်မတော်နဲ့နော်သား။ဟုတ်ကောင်းကောင်းကိုမအိပ်ပြုံးအိမ်မက်တရားလေးလေးမှတ်လိုက်တာမှတ်လိုက်တာခရောက်ကြီးကဘာတွေမှတ်မှန်းကိုမသိဘူးကြောက်စရာကြီးကောင်းလိုက်တာအဲ့ဒါကြောင့်ကျွန်မခဏခဏကိုနိုးတာဘာအိမ်မက်တွေမလို့လဲဆရာမလေးဘာအိမ်သိပါဦးဆရာမရဲ့မှတ်တာတွေကများလုံးတော့မမှန်းတော့မှတ်ပြီးတော့ဒါမဲ့လေအိမ်မက်တရားတော့လုံးဝမကောင်းကြောက်ကြောက်ကြီးဟာမအိပ်ခဲလို့စိတ်ဆွဲစရာတော့ဘူးဆိုပြီးမှတ်တာချင်ပါဘူးအဲ့ဒါဆိုတော့ဟုတ်ပြီကျွန်မမင်းညာတော့ပေးကားကြည့်ပြီးအိတ်တာညက်နေသွားတယ်အဲ့ဒါကြောင့်ဖြစ်မင်းရနော်ကျမတရားအရင်ကြိုက်တယ်အော်ဆရာမတို့ဟုတ်ဆရာမင်းပါဗျာမောင်မင်းပါရှင်မင်းပါဆရာအော်ဆရာမတို့နွဲ့နွဲ့တင်မတွေ့ပါလားမတွေ့ဆိုဆရာမဒီနေ့ဂျူတီရှိလို့တဲ့အကြောင်းဆော့ဆော့သွားတယ်ဩဟိုဒါနဲ့မနက်စာရောစားပြီးကြပြီလားမနက်စာစားခဲ့ပြီးသွားပြီဆရာရဲ့ဒါမဲ့ကော်ဖီတော့မတော့ခဲ့ရသေးဘူးဟိုဆရာတိုက်မယ်ဆိုရင်တော့ကျမတို့ကတောက်ဖို့အစီအစဉ်တင်မယ်နော်တိုက်ပါလေဗျာဟိုဒါနဲ့ဆရာမတီးတီးမေရောကော်ဖီကြိုက်လားဟုတ်ကျမမတောက်တတ်ဘူးရှင်ဟိုဆရာမဟိုအေးလည်းမတောက်ကော်ဖီလည်းမကြိုက်ဆိုတော့ဟိုဆရာမကြိုက်တာတော်တော်နည်းတယ်နော်ဟိုဆရာမဘာကြိုက်တယ်လဲမလီဆရာမဘာဟိုမဟိုမကြိုက်တာဒါမဲ့လေကြိုက်တာတခုလို့ရှိရတယ်ဟဲ့လားဘာကြိုက်တာလဲစကားအများကြီးမပြောတာနဲ့မရောတာမပေါ်တာโอ้ดาเน่เจนเราจ้องไว้แยกจ้าลูกရှင်မျိုးเร้าကိုရှောက်လည်နေဖះသွားဖို့ကြတာဗောဟိုပြီးတော့ဆီယမာလေးကလည်းလဲကုန်းမျိုးကိုအစုံမြောက်ကိုသေးဘူးလားအဲ့တော့ကျွန်တော်လိုက်ဖို့ပြင်မယ်နေเนาะအိုးနေပါစီရှင်ဟိုကျမအိမ်မဲပြန်လိုက်မှာပါဟိုပြီးတော့ကျမအဲ့လိုရှောက်လည်ရတယ်ဗျာတိတ်မကြိုက်ဘူးဗျာကဲဆီယာတွေ့ရယ်เนาะဆီယမာကတော့ပြည့်ရမှာအိမ်ပြန်มาတဲ့အဲ့တော့ပြည့်ရကြရင်လေဆီယာတယောက်တည်းလဲကုန်းကိုအနှံ့လဲလိုက်တော့တိလားဗျာသွားမယ်လေ။တော့ဆရာမတော်။ဟဲ့ပါလီ။မပြေးနဲ့လေ။တာလီဖြည်းဖြည်းလာပါ။ချော်လဲအောင်မယ်။အရှင်မတို့။အာအမလီတာလီရလေ။ကျေးဇူးပါ။နင်တော့ကဆောင်ရွက်ခဲ့တယ်ကျွန်တော်တို့ရဲ့ဆရာကြီးဆရာမလေးတည်တည်မေနဲ့ဖိုးသားလူတို့ကာဝယ်ပေးရင်အသက်အန္တရာယ်စိုးရိမ်ရတဲ့အထိထိခိုက်တယ်ကြာခဲ့တယ်က
ကျွန်တော်တို့အားလုံးဆရာကြီးကိုအနာဂတ်ပန်းပွင့်လေးတွေပွင့်လန်းလာဖို့ပြုစုပြောင်းထောင်ပေးနေတဲ့လောကဥယျာဉ်မှုတစ်ယောက်အဖြစ်ထပ်ပြီးမြင်ရင်တွေ့ကြသေးတယ်။တပည့်တဦးမေတ္တာတဦးမှဆိုလို့ပဲဆရာကြီးရဲ့စစ်မှန်တဲ့မေတ္တာစေတနာအနှင်းနာခံမှုတွေကြောင့်ထဲတယ်လေ။ဆရာကြီးရဲ့အသက်ကိုကယ်တင်ပေးနိုင်မဲ့သူပေါ့ပေါ့လေတယ်။ဆရာကြီးရဲ့အသက်ကိုပြန်လဲကယ်တင်ပေးလိုက်တဲ့သူကတော့ကဲတားလို့သမီးတို့အားလုံးပဲမင်္ဂလာပါမင်္ဂလာပါဒီနေ့ဒီမှာဆရာကြီးမင်္ဂလာစကားလေးတစ်ခုပြောချင်ပါတယ်အဲ့အတွက်အဓိကကြားတဲ့ဒုတိယကိုဆရာကြီးဖိတ်ခေါ်ခြင်း ਨੇ ဆရာမဒီနေ့မကြွပါဆရာကြီးဟာဒီမှာရှိနေတဲ့ចောင်းသားចောင်းသူတွေအားလုံး ਨੇ ဒီចောင်းយို့ကိုစားပြုတဲ့ကိုပါတစ်ခုဖြစ်တယ်ဒီကဆရာမလေးကဆရာကြီးအသက်ကိုကယ်တင်ဖို့အတွက်သွေးဆက်ပေးခဲ့တဲ့သူတယောက်ဖြစ်တယ်။ဆရာကြီးကိုကယ်တင်လိုက်တာကဒီမှာရှိနေတဲ့ចောင်းသားចောင်းသူတွေအားလုံး ਨੇ ဒီចောင်းကိုကယ်တင်လိုက်တာ ਨੇ အတူတူပါပဲ။ကျွန်တော်ကလေးတွေကိုစာရေးသင်ပေးခြင်းသေးတယ်။ပညာရေးချင်းပြေဝပြီးတော့ထူးချွန်ထမ်းမြတ်နေတဲ့အနာဂတ်ရဲ့သူရဲကောင်းတွေကိုကျွန်တော်မွေးထုတ်ပေးခြင်းသေးတယ်။ကျွန်တော်ရည်ရွယ်ချက်တွေကျွန်တော်ရည်မှန်းချက်တွေကိုဆက်လက်လှူဆောင်ဝင်ပေးခဲ့တဲ့အတွက်ဆရာမလေးကိုကျွန်တော်တကယ်ကိုကျေးဇူးတင်ပါတယ်ဆရာမလေးကလည်းအမှားစကားလေးပြောပြပါဆရာမသားတို့တမီးတို့ရဲ့အကောင်လုံးပြောချင်တာဆရာမသားတို့တမီးတို့ရဲ့အကောင်လုံးအရန်ချစ်ပါရဲ့လို့ဆရာမဒီကြောင်းဆရာမအလုပ်ကိုဆရာမမိရဲ့စိတ်ဆန္ဒတစ်ခုရဲ့နဲ့လုပ်ဖို့ရွေးချယ်ခဲ့ရ။ចောင်းဆရာမဆိုရဲ့ဂုံဘုတ်တစ်ခုလူကြီးအောင်တတ်တတ်ပဲပေါ့။ပြီးတော့အမှန်တိုင်းပြောရမယ်ဆိုရင်ဆရာမဒီចောင်းဆရာတို့ကလုံးဝမပြော။တာဝန်ချိန်နေမမြန်ပြီးဆုံးသွားပါသေးဆိုပြီးတော့ပဲတစ်ချိန်လုံးဆုတောင်းနေခဲ့ရ။ဒါမဲ့ဆရာမကိုဒီចောင်းမှာရှိနေပြီသားဆရာဆရာမရဲ့အကောင်လုံးကចောင်းဆရာတယောက်ရဲ့တန်ဖိုးကျောင်းဆရာတယောက်ရဲ့ဂုံတိတ်ခါကိုမြင်တက်လာအောင်လို့တင်ပြပေးခဲ့အထူးသဖြင့်သားတို့သမီးတို့ရဲ့အကုန်လုံးချစ်ကြရဲ့ဆရာကြီးဦးကောင်းစွာအတိတ်ကပေါ့အခုဆိုလို့ရှင်ဆရာမဒီအလုပ်ကိုတံမိုးလဲထားလာပြီးပြီးတော့သားတို့သမီးတို့ရဲ့အကုန်လုံးကိုလည်းဆရာမအရန်ချစ်တက်လာအဲ့ဒီအတွက်ကြောင့်ဆရာမအားလုံးကိုကျေးဇူးတင်ပါတယ်ပြီးတော့ဆရာမတောက်ဟုတ်တမျိုးရဲ့အကုံတော့ဆရာမအရင်ချစ်ပါတယ်လို့ဘုရားတူဘာပုံနဲ့ဆိုင်နေရလဲသာသနာထားပါအောင်ဆရာမပြဒါဘသူပုံနဲ့ဘသူပုံလဲဒါဆရာမပုံဒါကဘုရားโอ้ดาเสียมาบ่งดาพุทธาตุบ่งล่ะไล่ดาพุทธาตุเนี่ยยังฉิกโกกาวน่ะแกตาลูกตะมี้โหยนาวเนี่ยซาพี่รอเสียมาบัจีบ่งล่ะๆเลยสวดตองเต็มมั้ยซุยตินจินจ่ะล่ะตินจินมาเด้แกแกนาวนี่จ้ะรู้สิบัจีบ่ซ้วยนี่เต็มมั้ยดินี่ก็กระบาลนี่ซะสู่จ้ะมั้ยเนาะอะลิไทโซเนเวเนวิวซาเวเทโกนันนาลองโซ
Education Channel. Education Channel.